WWE debate အစီအစဉ်ဖြစ်ပါတယ်ဒီနေ့ဆွေးနွေးနေတာကမြန်မာရုပ်ရှင်ဘယ်လိုမြင့်တင်ဒီနေ့ကျွန်တော်တို့ဆွေးနွေးတာတွေကလေဆွေးနွေးတာတွေကိုကာတွန်းရေးဆွဲတင်ပြမယ်ကာတွန်းဆရာလည်းမိတ်ဆက်ပေးခြင်းလို့ပါကာတွန်းဆရာကိုစောနိုင်သူပါခင်ဗျရုပ်ရှင်လောကရဲ့အရေးကြီးဆုံးပြဿနာကိုဖြေရှင်းကြအောင်ဆိုရင်လေမြင့်တင်ဖို့အတွက်အရေးကြီးရဲ့ပြဿနာတစ်ခုကျွန်တော်မြင်တာကတော့ဒီလောကမှာရှိနေတဲ့အလုံးလုံးနေတဲ့တက်ဆိုင်တဲ့လူတွေအားလုံးကကိုယ်လုတဲ့ရုပ်ရှင်တကားအဲ့ဒီပုံမှာကောင်းစေခြင်းတဲ့စိတ်လူတရားပိုင်းကျွန်တော်တို့ရုပ်ရှင်ကားရုပ်ရှင်ကားလည်းဥမာတနေ့မှာရုပ်ကား30တင်မယ်အဲ့ကား30လောက်အဲ့စိတ်ဓာတ်ကြီးတိုးတက်မှာပဲစိတ်စေတနာပေါ့နော်စိတ်စေတနာကအရေးကြီးတယ်ဒါပေမဲ့ဒီရုပ်ရှင်လောကသားတွေအတင်းတာမကဘဲနဲ့စောစောပြောတယ်ဟိုခူးခူးကွေကိစ္စတွေနော်အပြင်ကအကြောင်းအရာတွေပြီးတော့ဥပဒေကိစ္စတွေနော်ပြီးတော့ဆရာတို့ရုပ်ရှင်အစည်းအဝေးအာမကူရဘူးဆိုတဲ့အခြေအနေမျိုးတို့နော်တခြားလေအဲ့ဒီတခြားရေးကြီးတာရှိအောင်မလားဒီရုပ်ရှင်လောကကယ်ပေါက်တွေဖာရအောင်ဟုတ်ရုပ်ရှင်လောကကျွန်တော်တို့ကကပြသွားတဲ့ထက်မှာပါတယ်လို့ပေါ့ကျွန်တော်တို့ base company နေနဲ့အခုယုံတရားစီမံကိန်းဆိုလုပ်တယ်လုပ်တယ်ဆိုတော့ယုံတရားစီမံကိန်းဖြစ်လာတာလေကျွန်တော်တို့ကစီးပွားရေးတက်တက်လုပ်တာမဟုတ်ဘူးကျွန်တော်ရုပ်ရှင်တကားထုတ်ကြည့်တယ်ထုတ်ကြည့်ပြီးတော့ဒီလိုနည်းနေနဲ့သွားရင်ရမလားဆိုကျွန်တော်ဘလောက်ပဲကောင်းအောင်လုပ်လို့ခုနကကိုပိုင်းပြောတယ်လို့အားလုံးပါမလာရင်တော့ဘာမှလုံးလို့မရဘူးပေါ့နော်ဒါပေမဲ့အားလုံးပါလာရင်ရောအားလုံးပါလာရင်လည်းဘယ်လိုပဲပြောငွေငွေတွေထိုက်တဲ့တော့မရရင်လည်းမဖြစ်ပြန်ဘူးအခြားကျွန်တော်တို့ယင်းမြောင်းနယ်မဲ့လူတွေနဲ့လည်းကျွန်တော်ပြောကြည့်တဲ့အခါမှာယင်းမြောင်းနယ်မဲ့လူတွေကတော့အဓိကတော့ငွေပေါ့ဗျာဒါပေမဲ့ကျွန်တော်တို့ဒီဘက်လောကဖုံပြိုးတိုးတက်မှုတွေအတွက်ကလည်းခြုံကြည့်လိုက်ရင်ကျွန်တော်တို့ကငွေငွေငွေရလန်းများများဖော်ပေးနိုင်မှာတစ်ဖက်ကလည်းကျွန်တော်တို့ကဒါကိုပံ့ပိုးရရောက်မယ်လို့ကျွန်တော်ကြည့်တယ်ရုပ်ရှင်ရုပ်အဲ့ဒါကြောင့်ကျွန်တော်ယုံတရားရုပ်မရှိရင်ကျွန်တော်ပတ်စံမရဘူးအဲ့တော့ပတ်စံရမှကျွန်တော်တို့ကတစ်ဖက်ကလှုပ်ချင်တာတွေအမှုညာရှိတွေလှုပ်လို့ရမယ်ဆိုတော့ကျွန်တော်တို့ဘက်ကကျွန်တော်တို့ကလှုပ်အောင်ဆိုပြီးကျွန်တော်ထားလုပ်တဲ့သဘောရုံတရားစီမံကိန်းအောင်မြင်ပြီဆိုပါစို့ပြစီရုံလည်းရှိလာပြီဆိုပါစို့ခုနကကိုပိုင်းပြောတဲ့စေတမ်းမပါတာတို့အမှုပညာမပါတာတို့ဂျုံရေးတွေ့ရိုက်တို့ ਨੇ โอเคပြီလားကျွန်တော်အနေပြောရရင်တော့ငွေရှင်တွေရဲ့အနေထားရရုံတရားပြင်သူဘာခွဲမလဲဆိုတော့ကားတကောက်ရုံစိတ်စီခွဲပြဖို့တို့ကြိုးစားလိုက်ပဲဟုတ်တော့သူတို့ရုံးရင်ကောင်ဂားရောင်းနဲ့ရိုက်တော့မှာငားရင်နဲ့ပြီးလားငားရင်နဲ့ပြီးတဲ့ကောင်ရရှိတာပဲကျွန်တော်တို့စီမှာဟုတ်လားရှိတာပေါ့တော်တာပေါ့ရုံးရှင်မဟုတ်အရန်တော်တယ်ကျွန်တော်တို့မမီဘူးအရန်တော်တယ်သူတို့တွေကျွန်တော်တို့ကရုံးရှင်ကိုများတယ်ဆိုတာတကောင်ကိုအဲ့ရုံးရှင်ုံနေမှာရုံးရှင်ကို150လုံးပြောက်တော့ကျွန်တော်တို့ကဒါကျွန်တော်တို့စူးစမ်းနေကြတာသူတို့ကမဟုတ်ဘူးရုံးရှင်ကားပြင်းပြထုတ်ပဲတကောင်ထုတ်လို့ပေါ့သိန်း2000ရင်းတယ်၃နှစ်ကြာမှသိန်း1000ရမယ်ဆိုသူမလိုချင်ဘူးသူသိန်း800ရင်းမယ်ဟုတ်သူတနေ့တွေမှာ3000ထုတ်ပဲတကားကိုတိတ်သုံးအောင်မြင်တော်ပြီ။ तू အဲ့ဒီနည်းနဲ့သွားကြတာ။ကိုဒီမောင်ဝင်းတို့ယုံတရားပေါ်လဲကျွန်တော်ပြောသူလိုပဲ ABCD ဆိုတဲ့ group ပေါ်လာမယ်။ဦးစုံမင်းမင်္ဂလာ E ဆိုတဲ့ group ပေါ်လာမယ်။ဟိုစိတ်ပြက်ပြီးတော့ယုံတရားဆင်းတယ်။ဟဲ့ရှင်း S ယုံတရားဆင်းငိမ့်ရက်သွားအောင်။ဟုတ်ကဲ့။ဒီငွေစီနေရဲ့ပြဿနာပေါ့နော်။ဟုတ်တယ်။အဲ့လိုဟာမျိုးနဲ့တော့ကျွန်တော်ရှင်တယ်ကျွန်တော်တို့လိုချင်တဲ့လောကမျိုးမဖြစ်ဘူးလေ။ကျွန်တော်တို့လိုချင်တဲ့ယုံရှင်အစ်င့်တန်းဆိုတာကကျွန်တော်တို့ကားတွေမှာစာရန်တို့ကိုအင်မတန်သိတာပါပဲ။လူ15ယောက်ရောင်းနေတယ်မပူပါဘူး။သူများနိုင်ငံတကယ်တီးမ်နေနဲ့တီးဆောက်ထားတဲ့ credit မျိုးကျွန်တော်တို့ထိုးကျင်တဲ့ရုပ်ရှင်လောကကိုရောက်ချင်တယ် okay ရှင်နိုင်ဘာလို့ကြမလဲလို့စဉ်းစားအောင်ဟုတ်လားရှင်နိုင်ဘာလို့ကြမလဲကျွန်တော်တို့ကတော့ယုံနေဖြစ်အောင်လုပ်ပေးလိုက်မှာပဲတစ်ဖက်ကတော့ဘာရှိမလဲဆိုရင်ရုပ်ရှင်ကားဒုတ်နေပရိသတ်နေကတော့ direct ထိတွေ့ရမှာဟုတ်ကဲ့အဲ့တော့ပရိသတ်လက်ခံတဲ့ပုံမှာမူတည်ပြီးတော့ပဲကျွန်တော်ယုံနေတော့ပြသွားမှာခုနမဆွေးနွေးတဲ့မှာဟိုကျွန်တော်တို့အမှုပညာကျောင်းလင်ကိုကြီးတွေကိုယုံနေအပါဝင်ဟောရရောကိုဝိုင်းသူရိုက်နေတဲ့ဇက်လန်းနေဇက်အိမ်နေရောခိုင်လားပြဿနာကတော့ဇက်လန်းဇက်အိမ်ခိုင်မှမှုပေါ့နော်ဇက်လန်းဇက်အိမ်ခိုင်မှမှုဆိုတာအဓိကအဲ့ဒါကိုပြောမယ်ဆိုဟုတ်ပြီဇက်လန်းဇက်အိမ်မခိုင်မှတော့ဘာလို့ producer ငွေထုတ်လဲကျွန်တော်မေးပဲဟုတ်ဘာလို့တော့ तू ကရိုက်နေရပြီးတော့လေပတ်စံရမယ်ဆိုတဲ့အတွေးပဲရှိတာဟုတ်အရေးကြီးဇက်လန်းဇက်အိမ်ခိုင်မှမှုဇန်ညုံးကောင်းမှုဆိုတာအချိန်ပေးဖို့လိုတယ်အကုန်လုံးကူးချတဲ့ဇက်လန်းတွေရှိရဆိုကျွန်တော်ပြောတယ်အဲ့ဒါကိုလောမှာတတ်မှတ်လိုက်ရှိတယ်အဲ့ဒါလည်းရှိတယ်အဲ့ဒါကိုကျွန်တော်ပြောတာရှိတယ်တကယ်ရုပ်ရှင်ဥပဒေမှာထည့်သွင်းပြီးတော့ဒီ copy မရိုက်ဖို့ပေါ့နော်ကျွန်တော်ချိန်မှညောတာတင်ပြဘူးလေအဲ့တော့ကိုဇက်လန်းကလည်းဟိုတယောက်တခြားနိုင်ငံကဟောဇက်လန်းကိုခိုးယူတယ်ပေါ့နော်ပြီးတော့ကိုလည်းရိုက်ပြီးတော့ခိုးကူကပြန်ခိုးကူတယ်ပေါ့နော်အဲ့လိုအဲ့ဒါလည်းပတ်ချလဲရိုက်နေအဲ့လိုမျိုးပတ်ချလဲနေလားဒါကတော့နောက်ပိုင်းပတ်စံရလာရင်နိုင်ငံတကာမှာလုတ်တဲ့ညီပဲတယောက်တယောက်တရားစွဲကြမှာပေါ့စွဲကြတာပေါ့တရားစွဲကြကျွန်တော်တို့ကလည်းစီမံခုတွေရှိရင်တော့မိုဘိုင်းကွင်းဆိုတာရှိမရှိသေးဘူးခုတွေလည်းမရှိသေးဘူးမိုဘိုင်းကွင်းခုတွေမရှိသေးတော့အဲ့ဒါတော့မိုဘိုင်းကွင်းဆိုတာရှိနောက်ကျရင်တရားစွဲရင်တော့ကွဲမှာပေါ့ခုစီရောတရားစွဲရမယ့်အခြေအနေမျိုးတွေကျွန်တော်တို့ရေတင်းစွဲနိုင်ကြပြီလား
ဒါတော့ဖြစ်တင်ဖြစ်ရမှာပဲလေဟုတ်နော်ဒါဒါမဲ့သူများပြီးဆိုတော့ကိုကိုလက်ကျန်ကိုခံရမှာပဲဒါပေမဲ့ကိုစတီကူလည်းအချက်လဲတရားပြည့်လို့ရုပ်ရှင်စီအောင်လဲအာမကူပါဘူးရုပ်ရှင်စီအောင်အာမကူတော့အများကြီးပဲအခုနကျွန်တော်ပြောသလိုမြေကြီးတွေတော့ဟိုအစိုးရတက်လာလဲမြေကြီးတောက်လိုက်တစ်နှစ်တစ်ခါအပင်ဆိုက်လိုက်မယ်ကျွန်တော်တို့မတိုးတက်လာနိုင်ဘူးကျွန်တော်တို့တောင်းဆိုရမှာတောင်းဆိုရမှာမဟုတ်အကူအညီတောင်းခံရမှာအစိုးရစီမှာကျွန်တော်တို့ကိုရန်ကုန်မြို့ထဲမှာပြန်ကြားရေးပိုင်နေရာဒေသတွေအများကြီးရှိတယ်အဲ့လိုနေရာမျိုးတွေကျွန်တော်တို့ရှင်းရှင်းငါ့မယ်အဲ့ဒီမှာစတူဒီယိုတွေဆောင်ကျွန်တော်တို့ကြားကြားနေရပါတယ်ဟို BOT ဆိုတာလीလေလာဟိုအနှစ်90ချပေးလိုက်တာလေ BOT တွေအများကြီးကြားရပါတယ်အဲ့လိုမျိုးမရှိဘူးလားရုပ်ရှင်တော့ကမ္ဘာမရှိပါဘူးခင်ဗျာမရှိဘူးလားကျွန်တော်ခုနကျွန်တော်ပြောအပြက်ရောင်းလိုက်တာတော့ရှိတယ်ဟုတ်နောက်ပြီးတော့တူဦးတဲ့ကိုအပြက်ငားလိုက်တာလည်းရှိတယ်ရုပ်ရှင်ဟိုအကုန်လုံးကြောက်လိုက်အပြက်အပြက်ရောင်းလိုက်တာရှိတယ်အဲ့အရာကြောင့်ခုနကပြတဲ့ယုံလေးကယော့သွားတာအဲ့ဒါလည်းပါယုံလေးပြောရော့ပါအဲ့ဒါဟုတ်ကဲ့ဒီမှာဒီမှာဆွေးနွေးစရာလေးတွေဟုတ်ကဲ့ကျွန်တော်တို့လိုစင်သားရေးကြည့်တဲ့စင်သားစရာလေးကြံလဲဆွေးနွေးပါဦးကျွန်တော်တစ်ချက်တစ်ချက်ကတော့တင်ပြခြင်းတာတိုးတက်ဖို့ဆိုလို့ရှိရင်လူတိုင်းလူတိုင်းဌာနတိုင်းဌာနတိုင်းမင်းသားဆိုလဲမင်းသားအကုန်လုံးဟာနံပါတ်1 professional ဖြစ်ဖို့လိုပါတယ်ဗမာပြည်မှာကနေတွေ့နေတာနေရာတိုင်းနေရာတိုင်းမှာ professional မဖြစ်ကြဘူးအဲ့ professional ဖြစ်ဖို့ကလေ့လာမှုတွေအများကြီးလိုပါနံပါတ်2ကတော့ဒီမှာရှိတဲ့ director တွေမေးခြင်းတာတကယ်တိုးတက်ခြင်းရင်ခင်ဗျားတို့ကတော့အခုနရုပ်ရှင်မင်းသားမင်းသမီးပေါ်မှာနိုင်ငံခြားမှာတော့သုံးလေရှိတယ် Captain of the ship လို့သုံးတယ်သူက director ခင်ဗျားအခရာပဲအဲ့တော့အဲ့ဒီ director ကတော့အခုနရိုက်တဲ့မင်းသားမင်းသမီးတွေပေါ်မှာဘလောက်တိုင်းလာဒီ influence ရှိလဲဘလောက်ဩဇာရှိလဲဩဇာရှိတယ်လေ director တွေအလဲရောရောက်လာပြီဟုတ်ပြီကျွန်တော်ဖြစ်မယ်ကျွန်တော်ဖြစ်မယ်ဆိုတာကခုနပြောတဲ့မိန်းကုံးတစ်ခုလုံးကဆက်ဆက်မှုရှိတယ်ဒီ professional တယောက်ပေါ့နော် professional ကမင်းသားမင်းသမီးကလူတိုင်းလူတိုင်း professional ဖြစ်တင်ပါလေဆိုတော့တိအချက်ခုနကျွန်တော်ပြောတယ်တိအချက်တိရခန့်သည်ငွေထုတ်တဲ့သူဖြစ်နေတယ်လို့ကျွန်တော်ပြောတယ်။ဘာလို့လဲတိကျတယ်ကျွန်တော်တို့နဲ့ contract မလုပ်ခင်မှာသူမင်းသားမင်းသမီးကို contract လုံးဝမလုပ်တာဟုတ်။ကျွန်တော်ခဏခဏတောင်းဆိုတယ်ဒီ contract တော့ကို shooting ဒိမ့်မှန်ကို तू professional လေ तू ကိုပတ်စံပေးတာ daily ငါလာကြမလာတယ်ဆိုတာ professional လားကျွန်တော်ပြောတာ။ကျွန်တော်ကအဲ့ contract တွေမထိုးသေးဘူးကျွန်တော်တို့တွေဟာကျွန်တော်ဘလို့ဒီစီးပြက်ကမ်းပြက် crew တွေနဲ့ကျွန်တော်ဒီတင်မောင်းမအောင်လဲ။သူများနိုင်ငံတွေမှာစပြီးတော့ contract ဆိုတာရှိတယ်ဘယ်အချိန်မှလာမယ်ဘယ်အချိန်မှဟိုအဖြစ်မယ်သူ့ရဲ့ timeline တွေရှိတယ်ကျွန်တော်နိုင်ငံမှာဒီ timeline လို့ကိုဘယ်ဘရူဇာတောင်းစာချုပ်ထဲမှာသဘောတူညီချက်တွေတိုင်းနာရမှာတွေရှိတယ်တိုင်းနာမှာတွေရှိတယ်ရှိရမယ်ဟုတ်ရှိရဒါတွေကအခုကျွန်တော်နိုင်ငံ actor တွေရှိတယ်ဗျာရှင်းရင်ပြောရင်သူများနိုင်ငံတွေရရင်ထိုးတယ်ကျွန်တော်ဘာဒါရိုက်တာနဲ့ရရင်မထိုးဘူးဘာဖြစ်လို့လဲအခုကျွန်တော်ကိုဝိုင်းစကားကိုကျွန်တော်ဆက်လိုက်ခြင်းပဲအိန္ဒိယကနေပြီးတော့ပြီးခဲ့တဲ့နှစ်ကကျွန်တော်တို့ဒီမှာလာရိုက်တဲ့ကာရကရှိတယ်ကျွန်တော် shoot manager အစားဆုံးလုပ်တာဒီမင်းသမီးလေးကိုသူတို့ဘလို့စာချုပ်ချုပ်ထားလဲကျွန်တော်မသိဘူးဥပိန်တရားမှာရိုက်တဲ့အချိန်မှာဒီငားလေးကြော်မြင်လို့စားကျင်လို့သူကျွန်တော်နဲ့အတူတူလိုက်လာတယ်ငားလေးကြော်ကိုခြင်လိုက်တဲ့အချိန်မှာဒါရိုက်တာဟိုးနောက်ကနေလန့်អော်တယ်ကံပြန်လာခဲ့တယ်လို့ကျွန်တော်ခေါ်တယ်ဘာလို့ပုံပဲကြွတာလဲမင်းသူစားကျင်လို့စားခွင့်မရှိဘူးတဲ့ဟာဘာဖြစ်လို့စားခွင့်မရှိ तू ကဟိုအိန္ဒိယနိုင်ငံကနေစပြီးဒီဇာကားကိုရိုက်တော့မယ်ဒီပြီးတဲ့အချိန်ဒီမှာသူတို့ရဲ့ဒီဒါရိုက်တာရဲ့ခွင့်ပြုချက်မရဘဲနဲ့ဘာမှလုပ်ပိုင်ခွင့်မရှိဘူးဒါဒီခုနကိုဝိုင်းပြောတာနဲ့ဆက်ဆက်နေပါလေစနစ်တွေပြောင်းဖို့လိုနေရလားအဲ့ဒါလေကျွန်တော်တို့ကကျွန်တော်ကထုတ်လို့သူအပေါင်းအသင်းတွေရှိတယ်ပေါ့နော်သူတို့နဲ့ကျွန်တော်ထုတ်လို့သူလည်းလုပ်တယ်ဆိုထုတ်လို့သူလည်းလုပ်တယ်ကျွန်တော်ကိုယ်တိုင်လည်းလုပ်တယ်ထုတ်လို့သူတွေပြစ်တင်နေမှန်ပါတယ်ကျွန်တော်အဖွဲ့တွေနဲ့လည်းကျွန်တော်အဲ့ဒီကိစ္စကိုစာချုပ်ချုပ်ဖို့ actor တွေနဲ့ကျွန်တော်တို့စာချုပ်ချုပ်ဖို့အတွက်ကျွန်တော်တို့ friend တွေလုပ်ကြတယ်ကျွန်တော်ဒီလိုလုပ်ရင်တော့ကောင်းမယ်ဆိုပြီးဆွေးနွေးကြတယ်ဒါပေမဲ့ထုတ်လို့သူဘက်မှာလည်းဘာဖြစ်နေလဲဆိုတဲ့ခါကျတော့တေယုတ်ဆောင်နဲတဲ့အတွက်ကျွန်တော်တို့ကသူတို့ပြင်းပြင်းထန်ထန်ကျွန်တော်တို့ action ယူလို့မရဘူးကျွန်တော်တို့ကစာချုပ်ချုပ်မယ်မင်းဒါမလို့ဒါအဲ့ဒါဆိုခင်ဗျားနဲ့ကြောက်မရိုက်တော့ဘူးဆိုလို့ရှိရင်အဲ့ဒါလည်းကြောက်ရသေးရလားအဲ့ဒါလည်းကြောက်ရတယ်အဲ့ဒါလုံးမဖြစ်တော့ဘူးအဲ့ဒါကြောင့်ကျွန်တော်တို့ကမင်းရှင်လုံကကြာဆင်းနေတာဟုတ်တယ်ကျွန်တော်တို့ကအဲ့လိုလူမျိုးတွေကိုလူဘာဝလာမဲ့ကောင်းတွေအစတည်းကဘန်းလို့အောင်မဟုတ်ဘူးဟုတ်တယ်ကျွန်တော်ပြောတာဘာလို့ကျွန်တော်တို့လောကကိုအကျိုးမပြုမဲ့လူတွေကိုကျွန်တော်ရှေ့ဆက်ထားတယ်အားနာမှုနဲ့ကျွန်တော်ဒါရိုက်တာလည်းပြည့်မရှိဘူးเนาะဟုတ်ဒါရိုက်တာမှာပြည့်မရှိဘူးလို့ကျွန်တော်ပြောတယ်ဟုတ်တယ်လည်းပြည့်မရှိဘူးစာချုပ်မရဘူးစာချုပ်လည်းချုပ်မရဘူးစာချုပ်မယ်တခါဇီးယုံမှာလို့ပဲဒီဟာအကုန်လုံးစာချုပ်မယ်ဒီဟာဒီလက်မှတ်ထိုးပါညာဆိုအလုပ်ကိုမဖြစ်တာဟုတ်လာလက်မှတ်မထိုးကြတော့ဘူးဟုတ်လက်မှတ်မထိုးဘူးဆိုတော့ကျွန်တော်ပြောတာမတ်ကျူတို့ကမတ်ကျူတို့ပတ်စံပေးမှာသူတို့ကရိုက်တာလေမတ်ကျူတို့ကဟိုတနာလို့မတ်ကျူတို့ကအလကားဘယ်သူမှလာရဲ့ပေးရလို့မရှိဘူးရှိဘူးမရှိဘူးကျွန်တော်ပြောတာအဲ့တော့အဲ့ဒီထုတ်လုပ်သူတွေနဲ့အခုလုပ်ပုံလုံနေနီးစနစ်တွေပြောင်းဖို့လုံနေတာပေါ့အဓိကကျွန်တော်ပြောလို့ပဲကျွန်တော် preparation မှာစပြီးတော့ဒီ contract တွေမလုပ်နိုင်ဘူးဇန်ညို့ကိုတိတ်ထားမပြင်ဆင်နိုင်ဘူးဆိုရင်ကျွန်တော်တို့ဒုတိယဖြစ်တဲ့ရိုက်ကွင်းပေါ်ကျွန်တော်ဒုက္ခရောက်မှာပဲမင်းသားမင်းသမီးကလည်းချိန်နေတယ်သူတို့ရမှုကလည်းငိုးဆိုရင်ပြုတ်စီလို့ရလို့မတောင်းဘူးမျက်စိထဲလိုက်မယ်ငိုးမယ်ကျွန်တော်ပြောတာရှင်နေဒါရိုက်တာလည်းရှင်းပါတယ်ကျွန်တော်အလှူရိုက်သူလိုပဲကျွန်တော် 4 round နဲ့ comment ဒါပဲရိုက်လိုက်မှာပဲဘာတွေးကုန်အောင်ပါဦးရိုက်ချက်မှာရှင်းတယ်အယုံတော့ဆက်လို့ရမယ်လေကျွန်တော်ပြောတာဒီမှာနောက်လာပြီကျွန်တော်တို့ဒီမှာလေကျွန်တော်တို့ခုနောက်မှာ A channel B နဲ့ channel လေးပြောင်းမယ်ဆိုတာနဲ့အခုကားက80ကျော်စန်းစာပြီးသွားပြီ
ခုနရုံတရားဆိုလို့ရှိရင်တော့ဘယ်လို quality တွေနဲ့ဘယ်လိုညံပြင်းနဲ့ကားပြူတယ်ဘယ်လိုလာအောင်လဲတော့မသိဘူးပေါ့နော်တပုံတကောင်ရဲ့လို့ဖြစ်ကုန်ပါပဲလုပ်ငယ်လေးဆွေးနွေးပါအောင်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ရုပ်ရှင်ုံပေါ့နော်ရုပ်ရှင်ုံယုံတရားစီမံကိန်းနဲ့ပတ်သက်ပြီးတော့ပေါ့နော်ပြောနေခု Asian နဲ့ B Channel တွေလည်းအဲ့ဒါတွေကလည်းပြဿနာဖြစ်နေဆိုတော့ကြားရပါတယ်ပေါ့နော်ဆိုတော့အဲရုပ်ရှင်ုံတရားစီမံကိန်းမှာတိုင်းသားဘာသာစကားပြောနေရိုက်နေတဲ့ကားတွေလည်းအများကြီးပဲရှိတယ်ပေါ့နော်ဒီ main ဒီပင်မရင်စီကြောင်ပင်မရုပ်ရှင်အပြင်မှာတိုင်းသားဘာသာစကားပြောနေရိုက်နေတဲ့တိုင်းသားဒေသကားတွေရောအဲရုပ်ရှင်ုံတရားစီမံကိန်းမှာဘယ်လိုမျိုးအနေထားနဲ့ဟိုကူညီပံ့ပိုးပေးမလဲဆိုတာသိချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါခင်ဗျာဘသူများဖြေချင်ပါလဲတိုင်းသားတွေကျွန်တော်တို့ပမာပြည်ကတိုင်းသားတွေအများကြီးပဲဟုတ်လားအမှန်နဲ့မှန်တယ်အဲ့တော့ကျွန်တော်တို့မှာမူဝါဒရှိပြီးသားပါတကယ်တမ်းကျွန်တော်တို့ရုံတရားကတိုင်းနယ်ပြည်နယ်14ခုလုံးမှာရှိပါမယ်ရှမ်းပြည်နယ်မှာလည်းရှိသလိုကချင်ပြည်နယ်မှာလည်းရှိမယ်ချင်းပြည်နယ်မှာလည်းရှိပါမယ်အဲ့တော့တိုင်းသားဘာသာစကားအလိုက်ထုတ်လုပ်ထားတဲ့ကားတွေကတတ်မှတ်ထားတဲ့ sensor survey data ရရင်သူတို့ပြကျင်တဲ့ area လိုက်ကျွန်တော်တို့ကပြသောက်ခွင့်ပေးသွားမှာအခုချိန်ထိတော့မရှိဘူးနော်အခုလောလောဆယ်တော့ရှိတယ်ဗျ sensor pass ဖြစ်မဖြစ်တော့မသိဘူးရုံတင်လာတာတော့မတွေ့သေးပါဘူးခင်ဗျဟုတ် sensor pass ဖြစ်ပါရဲ့ဟိုကြောက်စိမ့်ကပါနေလာပါဘုရားညာကျွန်တော်တို့တိုင်းရင်းသားတကယ်နေတွေမှာကျွန်တော်တို့ဒီဒါကလိုအပ်ချက်နဲ့ကျွန်တော်ယုံနေမှာမရှိဘူးမပြနဲ့ကျွန်တော်ယုံလို့မရှိပါဘူးယုံမရှိယုံရှင်ယုံလည်းမရှိရှိပါဘူးဟုတ်ကဲ့ညီမယုံရှင်မြင့်တင်ရင်နေဆိုတဲ့အတုံးနှုံးထက်ညီမယုံရှင်မြင့်တင်ဖို့ကျွန်တော်ပြောချင်ပါတယ်အဲ့လောက်ရမယ့်ဟာပထမဆုံးလောက်ရမယ့်အချက်လေးတစ်ချက်ပဲရှိပါတယ်ကျွန်တော်တို့လောကသားတွေလောက်ဖို့ကင်ဘက်တွေရှိရှိသမျှတော့အားလုံးဟာသူတို့ရဲ့ mindset တွေကိုပြင်ဖို့အရေးကြီးပါတယ်ဟုတ်ကဲ့နောက်ထပ်ဟုတ်ကဲ့ဘောဘဲဘဲရိုက်နေတဲ့သူတွေကပြည်သူတွေရောဟိုဒီအနုပညာလောကသားတွေကိုယ့်ကိုအပြစ်ရှိတယ်ကိုထင်ကြပါဘာလို့ဆိုဒီကနေပြီးတော့ entertainment နဲ့မကဘဲနဲ့ education ပေးတဲ့ခါကျရင်တလွဲတွေပေးနေတာတို့အများကြီးရှိရဗျဥပမာလေးပြောတလွဲတွေတလွဲဆိုတော့ပေးရတော့မှ LGBT နဲ့ပတ်သက်ပြီးဒါတွေက LGBT ဆိုတာနှောင့်စရာဆိုရက်လူမှုပအဝင်ကျင်မှာကျွန်တော်တို့အများကြီးကြုံနေရတာဒါရုပ်ရှင်ကမပေးတာပဲဒါငင်းလို့မရဘူးအခုဆိုရင်ကျွန်တော်တို့ဒီမြန်မာရုပ်ရှင်ကိုအားပေးတာနေရာဥတီများဟုတ်ကဲ့အဲ့တော့နေရာဥတီကလူမှုကွန်ရက်တွေပိုင်းနဲ့အတုံးနေတယ်စာဖတ်တာအတုံးနေတဲ့အတွက်တို့အသိဉာဏ်နဲ့မှာဒီရုပ်ရှင်ကအများဆုံးရောက်တယ်ဟုတ်ကဲ့အဲ့တော့ရုပ်ရှင်ကပေးတဲ့ကွန်ဆက်ကဇွဲနေမှာဆိုတို့အကုန်လုံးကဇွဲကုန်မိမှာပြဟုတ်ပြီကျေးဇူးတင်ပါတယ်အခုကနှိမ်ခွဲခြားနှိမ်ချဆက်ဆံတာတွေပါလာပြီနော်ကလေးတွေအတူယူမှမဲ့အစိတ်တောက်တွေပါလာပြီဆိုတော့တော်တော်လွန်သွားပြီတဲ့နော်ခဏတူကလည်းကို့ပေါ့နော်လောဆယ်မှာအဲ့ဒီဟာတက်တဲ့တခုကတော့ကျွန်တော်အနေနဲ့တွေးမိတာပေါ့လောဆယ်ဖြစ်နေတဲ့ဓာတ်မှုတွေကကျွန်တော်ရုပ်ရှင်တွေမှာသက်ဆိုင်နေတာလို့ပစိန်နဲ့ခုတ်တက်လိုက်တယ်လို့ဓာတ်နဲ့ခိုးလိုက်တယ်ပေါ့ဘာလို့သမီးစားရံဖြစ်လဲဓာတ်ပါလက်ပါတယ်လက်ပါတယ်ပေါ့ပေါ့ဒါပေမဲ့ပါတယ်ဓာတ်ပါကျွန်တော်တို့တခုပြောချင်တယ်တကယ်တော့ရုပ်ရှင်ဆိုတာလေလူမှုဘဝမှာဖြစ်နေတဲ့ဇလန်းတွေကိုပဲသူတို့ကရေးဖွဲ့ပြီးတော့ရိုက်ကြတာပဲအဲ့တော့တကယ်တော့လူနေမှုအစ်စင်တဲ့တခုမြင့်လာပြီးတော့တကယ်တမ်းပတ်ဝန်းကျင်မှာဒီလိုမျိုးတွေမရှိတော့ရင်ရုပ်ရှင်ကလည်းရိုက်ဆံမလို့တော့ဆရာပြောတာစဉ်းစားစရာဖြစ်လာပြီပတ်ဝန်းကျင်ကဒီလိုဖြစ်နေလို့ရုပ်ရှင်တွေကအဲ့ဒီလိုက်အတူယူပြီးတော့ရေးတယ်အဲ့တော့ရုပ်ရှင်ကိုအတူယူပြီးတော့ပတ်ဝန်းကျင်ကဒီလိုဖြစ်တယ်ပတ်ဝန်းကျင်ကဆိုးတော့ရုပ်ရှင်တွေကအဆိုးတွေရောက်လာတယ်ရုပ်ရှင်တွေကအဆိုးတွေကပတ်ဝန်းကျင်ကအဆိုးတွေကပြန်ကူးတယ်အဲ့ဒါကြောင့်မယ်ကျွန်တော်တို့ကတကယ်တမ်းဆိုရင်တော့ဘလူပဲပြောပြောလူမှုအတိုင်းဝိုင်းမြင့်တက်လာဖို့ဒီလောကဖြစ်လာဖို့ကကျွန်တော်အမြင်ကတော့ကျွန်တော်တို့ကထိုက်တန်တဲ့ဝင်ငွေရပြီးတော့လူမှုအဆင့်တန်းဆိုတာလည်းပတ်စံမရှိရင်တင်လို့မရဘူးဗျပတ်စံရှိမှတင်လို့ရမှာအဲ့တော့အဲ့ပတ်စံလေးထိုက်တင်လောက်ရဖို့အတွက်တော့ကျွန်တော်တို့ဘက်ကလည်းကျွန်တော်တို့ကြားတဲ့ down one နဲ့ကျွန်တော်တို့ကြိုးစားနေပါတယ်ဒိုက်ရိုက်တော့ပတ်သက်ဦးထင်တယ်နော်ဆိုတော့ဝင်ငွေကဝင်ငွေဟုတ်ပါပြီးတော့အဲ့လိုရိုင်းဆိုင်ကြမ်းတမ်းတဲ့စကလုံးသုံးနှုံးတွေညံ့ညမ်းတဲ့နောက်ပြောင်မှုတွေပြီးတော့ခွဲခြားနှိမ်ချဆက်ဆံတာတွေလူခွင့်ရေးနားမလဲတာတွေအဲ့ဒါတွေကြတော့ဝင်ငွေပြန်မရလို့ဒီလိုပြောနေရပါတယ်တော့မဟုတ်ဘူးထင်တယ်ဒါပေမဲ့အဲ့ဒါမဟုတ်သက်ဆိုင်မှုရှိရဗျခုနကဝင်ငွေနဲ့ဆိုင်ခုနကဟိုမှာမေးတဲ့ကယန်းလားပေါ့ဟုတ်ကယန်းလားဆိုကျွန်တော်ဝင်ငွေကတော်တော်လေးဟုတ်ပေါ့နော်နည်းပါးတော့တွေ့ရလိမ့်မယ်တို့ညာလေအခုပြောနေတဲ့ရွေးရင်းကြမ်းတဲ့ဟာစကလုံးတွေပါတယ်ညဉ့်ညမ်းတဲ့စကလုံးတွေပါတယ်အဲ့လိုကားမျိုးတွေကြယုံငွေကြောက်စရာကြီးတယ်အဲ့တော့ကျွန်တော်တို့ကလည်းပြဿနာကျွန်တော်တို့ဘက်စိတ်ကောင်းတဲ့ကားလေးတွေရိုက်ချင်တယ်တို့ညာလေပရူဇာငွေပင်ရဲကျွန်တော်တို့မှလည်းပြဿနာလေဟောညတိပဲပြောရင်ရောင်းကောင်းတယ်အခုလောလောဆယ်ဖြစ်နေတဲ့ကျွန်တော်တို့ရဲ့ဆာဘေးရာဒီနှစ်နှစ်သုံးနှစ်တွေမှာထိလိုက်အဲ့လိုကားမျိုးတွေညုံပြေယုံချမ်းကြီးပဲပြိတက်ကအဲ့တော့ကျွန်တော်တို့ကဘလို့ဒီဟာကိုကျွန်တော်တို့ကြော်ရမ်းလဲဥက္ခရကိုယ်တိုင်ပြောတယ်ပြိတက်ဒီအဆုံးပြတ်ပဲတဲ့ကဲပြေးတဲ့ဒီအဆုံးပြပဲဆိုတော့ကျွန်တော်ဘယ်လိုလုပ်လဲဟုတ်ကဲ့ကျွန်တော်ဒီနေ့ဆွေးနွေးရတဲ့အကြောင်းအရာတွေမှာနောက်ထပ်ဒီကိုမရောက်လာနိုင်တဲ့ပြင်စမမြောက်နော်ဆွေးနွေးသူလည်းကျွန်တော်တို့သူဆွေးနွေးတာလေးနားထောင်ကြည့်ပါဦးရင်းနှုံးကကြတော့ तू อ่ะ law လည်းမရှိခဲ့ဘူးအာနေဥပဒေဆိုတဲ့ regulations လည်းမရှိခဲ့ဘူး तू อ่ะmid level မှာပဲအမိန့်နဲ့ကြော်ညာချက်တွေနေပဲ control oriented လောက်သွားတာဖြစ်တယ်ဒါကြောင့်မို့လို့ဒီ system ကြီးကစနစ်တကျမရှိဘူး
မြန်မာရုပ်ရှင်ရဲ့ဥပဒေအရလဲဟိုအရင်တုန်းကတော့ရှိခဲ့တယ်လေဒါပေမဲ့လို့သူ့ရဲ့ concept ကိုကသူက control လုပ်ရမယ်ဆိုတာဖြစ်နေတော့ကျမတို့ရဲ့ဖွံ့ဖြိုးတိုးတက်ဖို့အတွက်ဆိုရယ် creativity ပေါ့ creative power တွေပေါ့အဲ့ဒါတွေကတန်ကြီးတက်သွားတယ်လို့ကျမကတော့ထင်ပါတယ်အမေရိကန်နိုင်ငံကရုပ်ရှင်အစည်းအဝေးမှာဆိုလို့ရှိရင်ဥက္ကဋ္ဌလုပ်တဲ့လူကဒီ MBA course ကို degree နှစ်ခု၃ခု၂ထပ်ကွန်း၃တခံရထားခဲ့တဲ့ marketer ကြီးသူကဖလင်မိတ်ကမဟုတ်ဒုတိယဥက္ကဋ္ဌကျွန်မတငယ်ချင်းသူကလော်ယာကြီးဘာလို့ဆို contract တွေကအရင်ရေးကြည့်တယ်မမပြီမှာဒီ contract အလုပ်ကိုတကယ်ယူမဆိုင်ကြဘူးဖြစ်ပြီးပဲဟောပဲဆိုတော့နေကြတာဟိုမှာတော့ contract တွေကတေးချလော်ယာအစင်းနဲ့ union ကလည်းအရေးကြီးတယ်မြန်မာမှာရှိနေတဲ့ရုပ်ရှင်အစည်းအုံးဆိုတာဟာဟိုမှာတော့သူတို့ရဲ့ community ကိုကိုစားပြုတဲ့ union လိုဟာမျိုးဖြစ်ရမှာပေါ့နော်အဲ့ဒါလိုမျိုးလဲ strong မဖြစ်နိုင်ဘူးသူမှလည်းပဲ mission နဲ့ vision တွေကကျမလည်းပြောလာခဲ့တာနှစ်ပေါင်းများစွာကြာပြီပြက်ပြက်သားသားမရှိနိုင်ကြဘူးဖြစ်နေတာပေါ့နော်အဲ့တော့ဖွံ့ဖြိုးတိုးတက်မှုအတွက်ဆိုတာဒီဘက်ကထုတ်လုပ်တဲ့ကဏ္ဍကလည်းပဲထုတ်လို့ဟိုဘက်ကပြတ်သားတဲ့ကဏ္ဍကလည်းပြတ်သားဆိုတာ balance ဖြစ်ဖို့လိုတယ်အထူးသဖြင့်ကျမကတော့2020ကျန်ရုပ်ရှင်နှစ်တရာပြည့်တော့မှာလीအဲ့ဒီနှစ်တရာအထူးကိုသွားနိုင်မဲ့9နှစ်ရေဒို policy ချမှတ်ရမယ်ပြီးတော့2020ကနေတော့2030 2050မှာရှိတယ်ကျမတို့2030မှာဒီ national planning ကနေပြီးတော့လုပ်ထားတဲ့နိုင်ငံရဲ့စီးပွားရေးစီမံကိန်းတွေရှိရယ်2050မှာဆိုလို့ရှိရင်ကုလသမဂ္ဂကနေသတ်မှတ်ထားတဲ့ millennium goal တွေရှိရယ်အဲ့အရာတွေကိုမှီအောင်ဘယ်လိုသွားမလဲဆိုတာကိုအခုရှိတဲ့လူတွေကအခုကတည်းကစဉ်းစားနေတယ်လို့ကျမတို့ထင်ပါတယ်